ကိုလံဘီယာကိုပြောင်းရွှေ့နေထိုင်လာတဲ့ဗင်နီဇွဲလာမိသားစုတစုဟာခေကနန်၄ခုစာလောက်ငွေကြေးဖောင်းပွားမှုတစ်ချိန်ထုံးမြင့်တက်သွားလို့တံပိုးမဲ့သွားတဲ့ဘိုလီဗာငွေစက်ကူတွေကိုခပတ်တို့ပတ်စံအိတ်တို့ဖြစ်အောင်ခောက်ပြီးပြန်လည်အသုံးချနေပါတယ်။ရစ်ချတ်စီโกဗီယာထုတ်လုပ်တဲ့ပစ္စည်းတိုင်းက10ဒေါ်လာနဲ့15ဒေါ်လာကြားရောင်းချနိုင်တာဖြစ်ပြီးဗင်နီဇွဲလာနိုင်ငံတွေကမှောင်ခိုဈေးမှာဘိုလီဗာငွေအုပ်တအုပ်ကတံပိုးရှိစဉ်ကထပ်တော်များနေပါသေးတယ်။24နှစ်အရွယ်စီโกဗီယာဟာလွန်ခဲ့တဲ့2လကကိုလံဘီယာနယ်စပ်မြို့ဖြစ်တဲ့ကူကူတာမြို့ကိုသူ့ဇနီးအပါအဝင်တူတူဦးတို့နဲ့အတူရောက်ရှိလာခဲ့တာဖြစ်ပြီးတလားကို 2.5 ဒေါ်လာသာရရှိရဲ့အလုတ်ကနေစွန့်ခွာပြီးဗင်နီဇွဲလားကနေထွက်ခွာလာခဲ့တာပါ။တချို့လူတွေကသူတို့ရဲ့ဆွေမျိုးတွေစီကနေရလာတာရှိတယ်။တချို့ကလည်းဒီဈေးတက်ကောင်းရမယ့်နေရာမှာရောင်းဖို့ဒီမှာဝယ်ထားကြတာရှိတယ်။တချို့ကလည်းဓာတ်တွေကိုပလတ်စတစ်အုပ်ပြီးအမှတ်တရလက်ဆောင်ပြင်သိမ်းထားတယ်။တချို့ကတော့ကျွန်တော်လိုပဲဓာတ်တွေကိုတခြားအရာတွေပစ်တော့အောင်ဖန်တီးတယ်။တရဖူတို့ဘာလို့ပြစ်အောင်လုပ်ပြီးဓာတ်တွေကိုထိတိမ်းထားတာပေါ့။ညတညမှာသူနဲ့သူ့တူကငွေစက်ကူအထက်လိုက်ကိုငေးကြည့်ရင်းနဲ့ဒီစိတ်ပျက်စရာကောင်းလာတဲ့အဖြစ်ကနေအမှုပညာလက်ရာတွေဖြစ်အောင်ဖန်တီးဖို့အကြံဉာဏ်ရလာခဲ့ပါတယ်။ဒါနဲ့သူကအယောင်မျိုးစုံရှိတဲ့ဗင်နီဇွဲလာပတ်စံကိုလက်ဝတ်တစားလေးဖြစ်အောင်ခောက်ရင်းခောက်ရင်းနဲ့ပတ်စံအိတ်တို့လွယ်အိတ်တို့လိုပစ္စည်းကြီးတွေဖြစ်လာတဲ့ဒီခောက်ပစ်လိုက်တာပါ။50တန်နဲ့100တန်တွေကိုသုံးထားတဲ့ပစ္စည်းတစ်ခုချင်းစီကဗင်နီဇွဲလားငွေ800နဲ့1000ကျပ်တန်ဖို့ရှိသလိုအဲ့ဒါတွေကအမေရိကန်ဒေါ်လာပြား90အောက်တန်ပါတယ်။ကျွန်တော်ကတော့အရာရာအလုံးကိုအရင်တုန်းကအတိုင်းဖြစ်စေချင်တာပေါ့ဗျာ။ကျွန်တော်နိုင်ငံကလာပတ်တယ်လို့ကျွန်တော်လည်းကျွန်တော်နိုင်ငံကိုချစ်လို့ကျွန်တော်နိုင်ငံကိုတကယ်ပြန်ချင်ပါတယ်။အခြေအနေကလည်းအချိန်မီရဲ့ပြောင်းလဲဖြစ်လာမယ်ဆိုတာလည်းကျွန်တော်သိနေတယ်။ဒါတွေအားလုံးကပြောင်းလဲသွားမှာဖြစ်ပြီးအရာရာအားလုံးကလည်းတူးခြားသွားလိမ့်မယ်လို့ကျွန်တော်ယုံကြည်နေသေးပါ။ဗင်နီဇွဲလားနိုင်ငံမှာငွေကြေးဖောင်းပွားမှုကပ်ဘေးဆိုင်လို့ငတ်မို့နေချိန်မှာစီโกဗီယာကသူ့ရဲ့လက်မှုပညာကိုသုံးပြီးကိုလံဘီယာမှာရောင်းချဖို့ဆုံးဖြတ်ခဲ့တာပါ။ပြီးခဲ့တဲ့လပိုင်းကကိုလံဘီယာနယ်စပ်ကိုဖျက်ပြီးခိုးဝင်လာသူတွေဟာရာထောင်ကြီးရှိလာခဲ့တယ်လို့သူတို့တွေကိုစာနာတဲ့ကိုလံဘီယာနိုင်ငံသားတွေကအကူအညီပေးဖို့လက်ကမ်းလိုက်ချိန်မှာပဲစီโกဗီယာလက်အကူအညီရခဲ့တာဖြစ်ပါတယ်။သူဟာအယောင်သွက်တဲ့နေ့မှာဆိုရင်လက်မှုပစ္စည်းအခု20နီးပါးရောင်းနိုင်ပါတယ်ဒေသခံရုပ်တံလှိုင်းကနေသစင်သူ့ရဲ့ဖန်တီးမှုနဲ့ပတ်သက်တဲ့သတင်းကိုကြားလိုက်ရသူတဦးဖြစ်တဲ့ပိုကူတာမြို့မှာအလားအပါပစ္စည်းဆိုင်ဖွင့်လာတဲ့အမျိုးသမီးတဦးကမကြသေးခင်ကပဲအော်ဒါအကြီးကြီးတစ်ခုမှားလိုက်ပါတယ်သူ့ရဲ့ဝင်ငွေကိုတော့အချိန်ရတာနဲ့ကာရာကတ်မှာကြံခဲ့တဲ့သူ့မိသားစုကိုပို့ပေးဖို့ကိုသူကစီစဉ်နေပါပြီသူနဲ့သူ့ရဲ့ကိုဝင်ငါးလရှိပြီဖြစ်တဲ့ဇနီးဟာဒေသခံအဆက်အသွယ်ရေးကုမ္ပဏီကအခမဲ့ထောက်ပံ့ထားတဲ့ကျော်သခင်စာအဆောင်မှာနေထိုင်နေပါတယ်ရောင်းအားသွက်ချိန်မှာဆိုရင်သူဟာတက်တောင့်တက်တာနေချိန်တော့သိမရှိပါဘူးဗင်နီဇွဲလားနိုင်ငံကဆန်ခရစ်စတိုဘယ်မြို့က graphic design ရေးဆွဲသူဟိုဆေးလီယောင်ကလည်းငွေစက်ကူအုပ်ကိုအခြေပြုပြီးအလားတူဖန်တီးမှုတွေလုပ်နေပါတယ် alrededor de billetes vendidos en el ကျွန်တော်နိုင်ငံခြားမှာ300ဖိုးဒါမှမဟုတ်400ဖိုးလောက်ရောင်းခဲ့ပြီးဗင်နီဇွဲလားမှာရောင်းခဲ့တာတွေအပါအဝင်စုစုပေါင်းလိုက်ရင်1000ဖိုးကျော်လောက်တော့ရောင်းနိုင်ခဲ့ပြီဗျလီယောင်ကသူ့ရဲ့အမှုပညာလက်ရာတွေမှာဘူလီဝါကိုကမ်ပတ်ဆအဖြစ်အသုံးပြုပြီးရှုကင်းပုံကနေကတ်တွန်းဇက်ကောင်ပုံစံထိဖန်တီးထားပါတယ်။သူကဗင်နီဇွဲလားပြည်တွင်းနဲ့ပြည်ပမှာ2000ကျော်အထိရောင်းချနိုင်ခဲ့တယ်လို့ပြောပါရတယ်။ဗင်နီဇွဲလားငွေကြေးတန်ဖိုးအစမတန်ကျဆင်းသွားမှုကတည်းကဒီလိုအမှုပညာသစ်တွေပေါ်ထွန်းလာစေခဲ့ပါတယ်။